ဒီကနေ့ရွေးကောက်ပွဲမှာမဲစင်းမှားယွင်းမှုနဲ့မဲမတမာမှုတွေရှိနိုင်တာကြောင့်တက်မတော်ကမဲစင်းစီစဉ်မှုတွေဆောင်ရွက်နေတာကိုတရုတ်နိုင်ငံသားရေးဝန်ကြီးမစ္စတာဝင်းကြီးနဲ့တွေ့ဆုံစဉ်တက်ချုပ်ကထည့်သွင်းဆွေးနွေးလိုက်ပါတယ်။ဒီမိုကရေစီစနစ်ကိုဖော်ဆောင်ရမှာလွတ်လပ်မျှတာတဲ့ရွေးကောက်ပွဲဖြစ်ရေးကဒီမိုကရေစီရဲ့နှစ်သာရဖြစ်တဲ့အကြောင်းတက်ချုပ်ကဆွေးနွေးခဲ့တယ်လို့တက်မတော်သတင်းမှန်ပြန်ကြားရေးဖွဲ့ကသတင်းထုတ်ပြန်ပါတယ်။ဒါအပြင်နိုဝင်ဘာလ10ရက်နေ့ကရွေးကောက်ပွဲမှာမဲစင်းတွေနဲ့ပတ်သက်ပြီးအမှားအယွင်းတွေရှိခဲ့ကမဲမတမာမှုတွေရှိနိုင်တာကြောင့်မဲစင်းတွေကိုတက်မတော်ကစီစဲထုတ်ပြန်နေတဲ့အချိန်နဲ့ဥပဒေအတိုင်းဆက်လက်ဆောင်ရွက်မယ့်အချိန်တွေကိုလည်းတက်ချုပ်ကဆွေးနွေးခဲ့တယ်လို့သတင်းထုတ်ပြန်ချက်မှာပါရှိပါတယ်။တက်မတော်အနေနဲ့နိုင်ငံတော်ကအကြမ်းဖက်လို့သတ်မှတ်ထားတဲ့အကြမ်းဖက်အဖွဲ့အစည်းတွေရှိတဲ့နေရာကလွယ်ပြီးကျန်ဒေသတွေမှာစစ်ရေးဆိုင်ရာလှုပ်ရှားမှုတွေကိုရပ်ဆိုင်ပေးခဲ့ပြီးထာဝရငြိမ်းချမ်းရေးအတွက်ဆောင်ရွက်နေတဲ့အချိန်တွေကိုလည်းဆွေးနွေးခဲ့တယ်လို့သိရပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံမှာရောက်ရှိနေတဲ့နေရာစွန့်ခွာသူတွေနဲ့ပတ်သက်ပြီးလည်းမြန်မာတရုတ်ဘင်္ဂလားဒေ့ရှ်သုံးနိုင်ငံညှိနှိုင်းဆွေးနွေးမှုဆောင်ရွက်မယ့်အချိန်တွေကိုလည်းဒီနေ့တွေ့ဆုံမှုမှာဆွေးနွေးခဲ့ပါသေးတယ်။ဒါအပြင်တရုတ်မြန်မာနှစ်နိုင်ငံပူးပေါင်းဆောင်ရွက်မှုနယ်ပယ်ပေါင်းစုံကစီမံကိန်းတွေဟာနှစ်နိုင်ငံဖွံ့ဖြိုးတိုးတက်မှုကိုဥတည်ဆောင်ရွက်နေတာကြောင့်ပူးပေါင်းဆောင်ရွက်မှုအောင်မြင်စေဖို့တက်မတော်အနေနဲ့လိုအပ်တာတွေကိုကူညီဆောင်ရွက်ပေးမယ်လို့လည်းဆိုပါတယ်။တရုတ်နိုင်ငံသားရေးဝန်ကြီးဟာမနေ့ကနေပြည်တော်ကိုရောက်ရှိလာတာဖြစ်ပြီးနိုင်ငံတော်သမ္မတနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်နဲ့တီးခြားတွေ့ဆုံခဲ့ပြီးဒီနေ့မှာတော့တက်မတော်ကာကွယ်ရေးဦးစီးချုပ်နဲ့တွေ့ဆုံခဲ့တာပါ။မနေ့ကနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်နဲ့တွေ့ဆုံရမှာတော့တရုတ်နိုင်ငံကြီးကဲရီကမြန်မာနိုင်ငံမှာထွေထွေကောက်ပွဲအောင်မြင်စွာကျင်းပနိုင်ခဲ့တာကိုဂုဏ်ယူဝမ်းမြောက်တဲ့အကြောင်းသတင်းစကားပါလိုက်ပါသေးတယ်။